တင်ညာတက်ဆိုတင်ပြရတယ်ဆိုတဲ့ကိစ္စကလည်းအမဘက်ကအမှုမှန်ပဲပေါ့လို့ပြီးခဲ့တယ်လားပြီးခဲ့တဲ့ရုံငိမ့်ကလေးအတိုင်းတရားရုံးကအဲ့ဒီအမှုကိုဖယ်ဖြတ်ခဲ့ပါတယ်နော်သိန်း30ရောင်းချိတ်မယူထားတဲ့ကိစ္စလည်းပေါ်လွင်ခဲ့လို့တရားရုံးကဖျက်ချပြီးခဲ့ပါတယ်အမမမဟုတ်ခဲ့တာအဲ့တော့ပေါ်လွင်သွားပြီအဲ့လိုမျိုးပဲခုနကတော့ပဲလိုင်းပေါ်မှာမိမတယောက်အတွက်စိတ်တက်ရရအကုန်လုံးကမိမလို့မိမရနဲ့တိုက်ခိုက်နေရတာတခုကိုတင်းတင်းကဘယ်တော့မှဖြေရှင်းမအောင်အခုလက်တခါလေးအဲ့လိုပဲလိုင်းပေါ်မှာတက်နေတဲ့ကိစ္စတခုအကုန်လုံးကိုကိုလိပ်ပြတန့်နေတာဖြစ်တည်တယ်ဘသူ့အမဒီနေ့ဆက်ပြီးတော့တန်ဖိုးမရှိတဲ့သူတယောက်အတွက်တင်းတင်းအချိန်ကုန်မခံဘူးတန်ဖိုးမရှိတဲ့သူတယောက်အတွက်ကိုအချိန်ကုန်မခံခဲ့တယ်လို့ဘလို့ပြောရမလဲကွာမိမလို့မိမရနဲ့ကွာအကောင့်တူနဲ့တိုက်ခိုက်နေတဲ့သူမျိုးတွေကိုပြန်ပြီးတော့တုံ့ပြန်နေခဲ့မိရတော့မှကိုကိုကိုနောက်သားရမိတယ်။เนาะအဲ့တော့ဟိုဘသူကဖြစ်ဖြစ်ဒီကိစ္စနဲ့ဘာတင်းတက်တာတလားတင်းတင်းကိုလာမမေးပါနဲ့။ကိုလိုက်ပြကိုသာလုံသားလို့လိုင်းမော်ဆိုတာကဘဝကြီးမဟုတ်ဘူး။မမှန်တာတွေအများကြီးတက်နေရလေ။အဲ့တော့မခံစားတော့ဘူး။အဲ့တော့ဒီလိုင်းမော်မှာဖြစ်တဲ့ပြဿနာဆိုဟုတ်လားလို့လာမမေးပါနဲ့။အခုလက်တရားရုံးမှာသိဖြစ်ခဲ့တဲ့အတိုင်းပဲ။ဟုတ်ကဲ့သူ့ကိုမေးခဲ့တဲ့ကောလုံးကဟိုလူကျော်ကောလုံးသိထားပြီးသားကိစ္စတွေပဲလေ။အဲ့တော့ကိုလိုက်ပြကိုတက်နေပြီသား။ဟာနဲ့ပတ်သက်တယ်ဆိုတာလေအမှန်တရားရှိတာပြီသား။ဟုတ်မှမဟုတ်တာသင်ပါရှင်းစရာလိုလေ။ရှင်းစရာမလိုဘူး။ဟုတ်လားမဟုတ်ဘူးလားဆိုဟုတ်တယ်ဆိုရင်အကုန်လုံးတက်တဲ့နေတဲ့ဘာလာခဲ့အခုဝေလူကြောင့်မှုနဲ့ပတ်သက်လို့ဘာဖြစ်လာတက်တယ်လားတိုက်ရအချိန်မရွေးပဲတင်းတင်းကဘာမှမဖြစ်ဘူးလုတ်ပြီဆိုကလေးအတိုင်းဘယ်သူမှကို့နောက်ကြောင့်မရှင်းမနဲ့ကိုကိုကိုလိပ်ပြမလုံရင်ဘာတစ်ခုမှမလုံကိုကိုကိုလိပ်ပြတန်းတော့လိပ်ပြလုံးတော့ဒီလောက်ကိုဆက်လုပ်တာအဲ့ဒါလေးပါပဲဟုတ်တကယ်လို့ပေါ့နော်ဟိုတစ်ခုပဲတင်းပြောရတဲ့အချိန်မှာစိတ်တူလို့ပြောဒါပေမဲ့တင်းစိတ်တူတယ်ဆိုတာကဟိုလုံထဲမှာဖြစ်တဲ့ပြဿနာဟိုတစ်ခုရဲ့ကိုမဟုတ်တာကြီးကိုဟိုဘယ်လိုပြောမလဲတစ်ခုခုဖြစ်နေတဲ့အတွက်စိတ်တူပြီးတော့မီဒီယာတွေမှာဖြေမိခဲ့တယ်တချို့ပိသက်တွေကနားလဲမှုထားပေးပါလို့တင်းကတောက်ဆိုနေတာပါနော်။ဟုတ်အဲ့ဒါလေးပါပဲရှင်တို့။ညီနိုင်ရင်ညီနိုင်ချင်းဆိုတော့ဘယ်လိုပြောမှန်းတော့မသိတော့ဘူး။အမကအမကဦးလက်ရှိမှာကွာအမကဦးတို့နဲ့ပတ်သက်တယ်အောင်မဟုတ်တော့ဘူး။ကိုယ့်ရဲ့ဂုံသိက္ခာဘိုင်းရနဲ့ဆိုင်ရပြီးတော့အမတရားရုံးကအမဖြေရှင်းနေရတယ်။အဲ့ဒါလေးပါဟုတ်။မင်းနဲ့ပတ်သက်ပြီးတော့လေခုနသူတို့တွေမေးလာပါတယ်နော်။မေးလာတဲ့အပေါ်မှာတင်းကဘာပြောချင်တာလဲဆိုတော့အမတို့သိထားတဲ့မစ်ဆိုတာကအိမ်နောင်တဲ့မစ်ဆိုတာမျိုးကအမတို့မကြားခဲ့ဘူးကွာ။ဟိုလူလူတယောက်သာပေါ့နော်ဒီမစ်ပွဲမှာဝင်ပြိုင်ခွင့်ရရလို့ပဲအမတို့ကသိထားတာ။ဒါပေမဲ့အဲ့ဒီ organizer ကြီးအခုခင်လို့မျိုးပေါ့နော်လောက်စားသွားတဲ့အပိုင်းမှာဟိုကအိန်နောင်ရှင်ဂရုဆိုပြီးတော့မင်းကအမတို့ကအင်္ဂလိပ်စာမမတက်တာခုမလင်းပြမမတက်ဘူးလေစာမတက်ဘူးဟုတ်တယ်နော်စာမတက်လို့အိန်နောင်ရှင်မစ်လာရိုးရိုးမစ်လာတော့ကိုမသိဘူးအမတို့ကမစ်ဆိုရင်ကိုကိုကိုသိလိုက်ပြီမစ်ဘက်ကိုသိတာအဲ့တော့အိန်နောင်တွေတွေကမစ်လျှောက်လို့ရတယ်ဆိုတော့အမတို့မသိခဲ့ဘူးအဲ့ဒီချိန်မှာတော့စီစဉ်တဲ့သူကဟိုဖောင်ဖြစ်ပြီးမှလိန်ပြီးတော့ခေါ်လိုက်တာ free kick ရတယ်ဆိုပြီးတော့ခေါ်လိုက်တယ်မှာအဲ့ဒီ organizer ကြီးသူ့ကိုသူလိပ်ပြတက်လိုက်မှလို့ထင်ပါတယ်နော်တခါလေးပြောတာไอ้ organizer นําเมื่อกี้ organizer นําเมื่อกูไอ้ organizer ชื่อบ่ไม่ชื่อหรอล่ะเล็งญาပြီးတော့ပြောက်ွယ်သွားတယ် organizer လေအဲ့တော့ไอ้ miss ten boy ကဟိုအတူရောင်လို့ပြောလို့ရတယ်ဘယ်လိုအတူရောင်လို့ပြောလို့ရတာပဲငွေလုတ်စားနေရလေဘယ်က license ဝယ်လဲဘယ်က license ဝယ် license ဆိုတာက license မပြောနဲ့ဘွဲမရတဲ့သူ جماعه ဘွဲမရဘူးဒါပေမဲ့ပြင်မလုတ်လို့ရတယ်လေဘွဲလက်မဲ့အတူတော့ပဲ جماعه အကန်ထဲမှာဘွဲ جماعه ဘွဲရပါတယ်ဆိုပြီး جماعه ချိတ်လို့ရတာပဲဒါတွေကမင်းမလုတ်လို့ရတာပဲအဲ့တော့ဘယ် organizer ကအစ်စ်မှတ်ဆိုရင်ဒီနေ့ဒီရက်တည်နိုင်ရမှာပေါ့နော်ပြောချင်တာလုံးဝပြောက်ွယ်သွားတာပဲလေမရှိဘူးအဲ့တော့ကိုစီကလည်းပတ်စံနေလိန်သွားတယ်အများကြီးပဲလိန်လဲပြီးတော့တောင်းဆိုခဲ့တယ်အဲ့တော့တတိထားသိနေတာအဲ့မကျွန်မဝင်ပြိုင်ခဲ့တာကျွန်မတော့ miss ပဲမိမဝင်ပြိုင်ခဲ့တာကျွန်မနဲ့အတူတူတခြားသူတွေလည်းအလွတ်တွေလည်းအများကြီးပါတယ်သုံးလောက်ပေါ့ပွဲစမှသာကိုမှနောက်ဆုတ်လို့မရတော့ရနေတာဘာဖြစ်လို့နောက်ဆုတ်ရမှာလဲငွေတွေကသွင်းပြီးသွားပြီလေအဲ့ဒီတော့နောက်ဆုတ်လို့မရတော့တော့ဒီပြိုင်ပွဲကိုကျွန်မဝင်ပြိုင်ခဲ့တာအဲ့ဒါကြောင့်လဲ international crown ကိုနောက်ထပ် crown ကိုခုနကပြောတဲ့ miss ပေါ့ပြိုမင်းမအိမ်အောင်တယ်မဟုတ်ဘူးအပြိုရေးကြီးမစ်ပွဲကိုကျွန်မ international crown ကိုကျွန်မဝင်ပြီးတော့ဝင်ပြိုင်လာခဲ့တာရှင်ဟုတ်